ပရိသတ်များလုံးပဲမင်္ဂလာပါရှင်။အခုတက်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့အမုံဆက်လန်းတွေထဲမှာမိုးရီကိုကိုနမ်းရမယ့်အခမ်းမှာမထီတထီနမ်းလာရင်ကြည့်မကောင်းတာကြောင့်မိုးရီကိုရဲ့ခွင့်ပြုချက်ကိုတောင်းခံပြီးတကယ်နမ်းခဲ့ရတယ်လို့ပြောပြလာခဲ့တဲ့ချမ်းမြေရထွက်ရဲ့အကြောင်းကိုတက်ဆက်ပေးသွားပါမယ်ရှင်။ပရိသတ်ကြီးရှင်မော်ရဲတေဥဆောင်တယောက်ဖြစ်တဲ့ချမ်းမင်းရဲ့ထွက်ကတော့အနုပညာလောကတဲကိုခြေချလာမကြသေးဘူးဆိုပေမဲ့အခုဆိုရင်ဇလန်တွဲပေါင်းများစွာကိုလက်ခံရိုက်ကူးနေပြီးပရိသတ်တွေရဲ့အားပေးမှုကိုလည်းခိုင်မာရရှိထားပြီးပဲဖြစ်ပါတယ်။ယခုလက်ရှိမှာရုပ်သံလိုင်းကနေထုတ်လင်းပြသခဲ့တဲ့အမုံဇလန်တွဲမှာဆိုရင်လေချမ်းမင်းရဲ့ထွက်ကဝါရင်တေဥဆောင်နေနဲ့တွဲဖက်ပြီးအကောင်းဆုံးတေဥဆောင်ပြနိုင်ခဲ့တာကြောင့်ပရိသတ်တွေရဲ့အကြိုက်နဲ့ထပ်တူကြခဲ့တာလည်းတွေ့ရပါတယ်။အခုဒီခါမှာဆိုရင်လေချမ်းမြေရထွက်ကောင်းအမုံဆက်လန်းတွေထဲမှာမိုးရီကိုကိုနမ်းရမယ့်အခန်းအတွက်မထီတထီနမ်းရင်မပြီးပြင်းမှာဆိုတာကြောင့်မိုးရီကိုရဲ့ခွင့်ပြုချက်ကိုတောင်းခံပြီးသူမရဲ့ဘာကိုအမှန်တကယ်နမ်းရှိုက်ခဲ့ကြောင်းပရိသတ်တွေကိုပြောပြလာခဲ့တာပဲဖြစ်ပါတယ်။ကျွန်တော်အမုံဆက်ကားထဲမှာမမိုးရီကိုကိုမထီတထီနမ်းရင်ကြည့်မကောင်းလို့တကယ်နမ်းခဲ့လိုက်တယ်။ပရိသတ်တော်များများကအဲ့ဒီအခန်းကိုသဘောကျသလိုငိုလဲငိုကြတယ်ဟုဆိုကောင်းအင်တာဗျူးတစ်ခုမှာဖြေကြားခဲ့တာလည်းဖြစ်ပါတယ်။ချမ်းမြေထွက်ကတော့တသစ္စာဥပညာရှင်တယောက်ဖြစ်သလိုသူ့အနေနဲ့ဥပညာလမ်းကြောင်းကိုရှောင်လန်းခြင်းမပြုခင်အခါကလေးကမိုးရီကိုကိုစိုက်နှစ်သက်ခဲ့တဲ့သူဖြစ်ကြောင်းယခုလက်ရှိမှာလည်းသူ့ရန်ကိုသဘောကျရတဲ့မိုးရီကိုနဲ့တွဲဖက်တယောက်ဆောင်ရတာကြောင့်သူ့အသက်ရှူရဲမတက်တောင်ခံစားရတယ်လို့ယဉ်ဖွင့်လာခဲ့တာလည်းဖြစ်ပါတယ်။ဒါအပြင်ဇလန်းထဲမှာမိုးရီကိုကိုနမ်းရမယ့်အခန်းပါဝင်လာသောသူ့အနေနဲ့သဘောကျနှစ်သက်မိခဲ့ပြီးအမှန်တကယ်ကိုနမ်းရှိုက်ခဲ့တာဖြစ်တယ်လို့လည်းဖြေကြားခဲ့တာပဲဖြစ်ပါတယ်။